မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ချွေးဘုံမြို့နယ်အတွင်းစစ်ကောင်စီထိုးစစ်ကြောင့်အသက်34ဦးရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းချွေးဘုံမြို့နယ်ချီပါကျေးရွာကိုစစ်ကောင်စီတပ်တွေကအေဘီ19ရက်နေ့ကဝင်ရောက်လာချိန်မှာဒေသကာကွယ်တပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီရဲ့လက်နက်က
ောက်ရွာကနေအိမ်20ကျော်ကိုမိရှို့သွားတယ်လို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းကိုရန်ကုန်ကလာတဲ့သတင်းပေးပို့ချက်ကိုအခြေခံပြီးတင်ပြပေးပါမယ်။ရွှေဘုံမြို့အမှတ်၈၈လေးကျင်းရဲတပ်ကနေထွက်လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းကရွှေဘုံမြို့နယ်ချီပါရွာကို AB 19ရဲ့နေကစတင်ဝင်ရောက်လာခဲ့တာဖြစ်ပြီးအဲ့ဒီနေမှာပဲဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့တိတွေ့တိုက်ပွဲအပြင်းထန်ဖြစ်ခဲ့ကြတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေနဲ့ပြန်ကြားရေးအဖွဲ့တွေကပြောပါတယ်စကူရနေကစစ်ကောင်စီဘက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ဒေသခံအဖွဲ့အစည်းတအူတိတ်ဆုံးခဲ့တယ်လို့ရွှေဘိုတိုက်နယ်နဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်ချီပါမင်းကုန်းကားလမ်းမပေါ်မှာတွာလာနေတဲ့ဒေသခံပြည်သူတွေကိုလည်းစစ်ကောင်စီဘက်ကဖမ်းဆီးထားတာတွေနဲ့စက်ကြီးကောက်တာတွေလုပ်ခဲ့တယ်လို့ပြောပါရယ်စစ်ကောင်စီကလမ်းသွာလမ်းလာဒေသခံ24ဦးကိုဖမ်းဆီးခဲ့ပေမဲ့တအူးကိုပြန်လွတ်ပေးခဲ့ပြီးတော့23ဦးကိုဆက်လက်ဖမ်းဆီးထားပြီးစစ်ကောင်စီတပ်ချီပါရွာကထွက်သွားချိန်မှာလည်းသူတို့နဲ့တပါတဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့တိုက်နယ်နဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်စစ်ကြောင်းက19ရက်နေ့ကစဝင်လာတာပြစစ်ကြောင်းဝင်လာတဲ့19ရက်နေ့မနေ့ပိုင်းကိုထိတွေ့တိုက်ပွဲဖြစ်တဲ့မနေ့ပိုင်းမှာထိတွေ့တိုက်ပွဲဖြစ်ပါတယ်အဲ့ဒီလိုဖြစ်တဲ့အချိန်မှာလက်နက်ကြီးမှန်ပြီးသေးပါတယ်အဲ့ဒီကနေမြို့ရဲဝေးရန်ကြီးကလူတွေကမသိကြတော့စိတ်ခွန်လန့်ပတ်အထွက်ကိုဖမ်းဆီးခံရပါတယ်ဖမ်းဆီးခံရတာကလူဦးရေ24ဦးအဲ့ဒီမှာတအုပ်ကိုပြန်လွတ်ပြီးတော့23ဦးပဲကျန်ခဲ့ပါတယ်23ဦးကျန်ရတာမှာကားသမား2ဦးတက်ခံရတယ်လို့ကျွန်တော်တို့သတင်းရတယ်ပြသူတို့ကားနဲ့အလားကိုကားသမားကိုဖမ်းဆီးပြီးတော့အဲ့ဒီ2ဦးကိုတက်တယ်လို့သတင်းရတာအတိအကျကတော့ကျွန်တော်တို့လည်းမသိရသေးဘူးသူတို့ကိုမူးတဲ့ကိုခုတ်ချလိုက်တယ်လို့ပဲသိရတယ်ဟု၎င်းကပြောပါတယ်စစ်ကောင်စီတပ်တွေချီပါရွာကနေထွက်သွားပြီးနောက်မှာလဲတက်ခံရတယ်ဆိုတဲ့ကားသမား2ဦးရဲ့အလောင်းကိုမတွေ့ရဘဲတက်ပြီးမူးမြစ်ထဲကိုပြစ်ချခဲ့တယ်လို့သတင်းရတာကြောင့်အလောင်းကိုရှာနေကြတယ်လို့ဆိုပါတယ်။ဧပြီလ20ရက်နေ့ကနေ24ရက်တွင်ချီပါရွာမှာရှိတဲ့စစ်ကောင်စီတပ်တွေကိုတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကဗိုလ်ကြီးအဆင့်2ဦးနဲ့တပ်သား2ဦးသေဆုံးခဲ့ပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့တိုက်နယ်နဲ့တာဝန်ခံကပြောပါတယ်။ဘိုးတကောင်ရဲ့ငယ်သားနှစ်ကောင်ရဲ့တည်တယ်ပြနှစ်ကောင်ကဒဏ်ရာရတယ်ပြမင်းညက်နေက၄နိုင်ဝင်ကျန်လောက်ကိုချီပါမြောက်ရွာက28အင်လောက်ကိုမိတင်ပြီးမှသူတို့ပြန်ခောက်သွားတယ်လေးချင်ရေကဘိုးတကောင်ဆုံးသွားလို့မို့သူတို့ကပြန်တိုက်ရင်းနဲ့စစ်ကြောင်းကိုနောက်ပြန်ခောက်တာပြခောက်ပြီးတော့မှနောက်ထပ်ထပ်ပြီးတတုပ်ပြန်ထွက်လာတဲ့သဘောပေါ်ဟု၎င်းကဆိုပါတယ်24ရက်နေ့ညနေကပြန်ထွက်သွားတဲ့စစ်ကောင်စီတပ်ကမင်းကုန်းဖုန်ကြီးကျောင်းမှာတက်ဆွဲနေပြီးရွှေဘိုအမှတ်၈လေးကျင်းရေးတပ်ကအင်အားလာဖြည့်နေပြီးစစ်ကြောင်းပြန်ဆင်နေတယ်လို့ဒေသခံတွေကပြောပါရယ်ချီပါမင်းတုံကားလမ်းမပေါ်ကဖမ်းဆီးသွားတဲ့ဒေသခံတွေကိုလည်းတပတ်ကြာတဲ့အထိပြန်လွတ်မပေးသေးပဲစစ်ကြောင်းပြန်ခောက်ချိန်တပါးတည်းခေါ်သွားပြီးမင်းကုန်းဖုန်ကြီးကျောင်းမှာပဲဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါရယ်AB 78ရဲ့နေကစားလို့စစ်ကောင်စီနဲ့ပြူစောတိပူပေါင်းတက်ကရွှေဘုံမြို့အနောက်ဘက်ချီပါကျေးရွာကိုဝင်ရောက်တဲ့အတွက်ချီပါအပါဝင်အနီးဝန်းကျင်ကျေးရွာတွေတချို့ကထွက်ပြေးနေရပြီးစစ်ကြောင်းထွက်သွားချိန်မှာတော့ချီပါကျေးရွာကဒေသခံတွေရွာကိုပြန်ဝင်ကြပေမဲ့မင်းကုန်းနဲ့အနီးမှာရှိတဲ့ကျေးရွာတွေကဒေသခံ 1,500 ဝန်းကျင်ကတော့ဆက်ပြီးတော့ဆစ်ဆောင်နေကြရသေးဖြစ်ပါတယ်လက်ရှိမှာစစ်ဆောင်တွေအတွက်ဈာနရိတ်ခါလိုအပ်တာတွေရှိနေတယ်လို့လည်းဒေသခံတွေကပြောပါရယ်စစ်တပ်ရဲ့နေမြေရှင်းလင်းရေးထိုးစစ်နဲ့တိုက်ပွဲတွေအပြင်လေကြောင်းကပါပစ်ခတ်တိုက်ခိုက်မှုတွေကြောင့်စကိုင်းတိုင်းအတွင်းမှာနေစဉ်သေဆုံးသူတွေနဲ့အိုးအိမ်ဆုံးခွာထွက်ပြေးနေကြရတဲ့စစ်ဘေးဆောင်အခြေအတွက်ဟာတစ်နေ့ထက်တစ်နေ့ပိုပြီးတိုးလာနေပါရယ်စစ်ကောင်စီကတော့အဲ့ဒီဒေသကြေးရွာတွေကိုပြည်သူကာကွယ်တဲ့ PDF တွေအခြေစိုက်ပြီးအကြမ်းဖက်လုပ်ငန်းတွေလုပ်နေတာကြောင့်နေမြေရှင်းလင်းရေးလုပ်တာဖြစ်တယ်လို့ထုတ်ပြန်လေးရှိကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဗိုလ်ချုပ်ရာပြည့်ဤတရုတ်ခီးစင်မှာဂျာပြန်ကိစ္စတင်ပြရေးဖြစ်ဖွယ်ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကပြည်ထရေးဝင်ကြီးဗိုလ်ချုပ်ရာပြည့်ဟာတရုတ်အစိုးရပြည်သူ့လုံခြုံရေးဝင်ကြီးရဲ့ဖိတ်ကြားချက်အရဇမန်နေ့မှစတင်ပြီးတရုတ်တို့အလုပ်သဘောခီးစဉ်ဖြင့်9ရက်ကြာတွားရောက်နေသည်ဟုစစ်ကောင်စီထုတ်သတင်းစာများကဧပြီလ25ရက်မှရေးသားကြပါသည်။ဖိတ်ခေါ်သည့်တရုတ်ပြည်သူ့လုံခြုံရေးဌာနဟာကြားဖြင့်တိုက်ဖြတ်ရေးမှအဓိကအကြဆုံးဌာနဖြစ်ပါသည်။
ပြီးခဲ့တဲ့အေဗီလာစတီယန်နေ့ကတရုတ်တမ်မတ်ကြီးချန်ဟိုင်ဟာနေပြည်တော်မှာဒုဗိုလ်ချုပ်ကြီးဂျာပြင်းနဲ့တွေ့ဆုံခဲ့ပြီးဂျာပြင်းနေနေရဲ့ဆက်လက်အရှိန်မြင့်ရဲ့တရုတ်အစိုးရထံမှတတိပေးချက်ကိုလက်ဆင့်ခံခဲ့ပါတယ်ထို့နောက်တရင်းနှစ်ပတ်အကြာမှာစစ်ကောင်စီပြည်ရဲ့ဝင်ကြီးရဲ့တရုတ်ခီးစဉ်ဖြစ်ပေါ်လာခြင်းဖြစ်ပါတယ်၎င်းနဲ့အတူစစ်ကောင်စီကရန်ကုန်တိ
ဒီကြောင့်ကိုရှင်းလင်းရေးအတွက်စုတစိတ်တစ်ခုကိုလည်းယခုခရီးစဉ်မှာလက်ခံရယူနိုင်ွယ်ရှိတယ်လို့သိရပါတယ်။ထို့ပြင်စစ်ကောင်စီဘက်ကတရုတ်ပြည်အောင်ဆောင်ရွက်နေရတဲ့ဂျာပန်နေနေရဲ့အစီအမံများကိုလည်းတရုတ်ဝန်ကြီးထံအစီရင်ခံရမည်ဟုဆုံးဆန်းသိရပါတယ်။စစ်ကောင်စီဟာတရုတ်တောင်းဆိုမှုကြောင့်ဂျာပန်တန်တရားဖြင့်ကာကွယ်ဒုတိယဝန်ကြီးဘိုဂျိုအောင်လင်းထွန်းကိုမက်လာအတွင်မှာ၎င်
ကျောင်းပြန်တန်တရားဖြစ်ဖန်စီထားသည်ဟုသတင်းများထွက်ပေါ်နေပါသည်တရုတ်အစိုးရရဲ့လက်ထဲမှာလည်းစစ်ကောင်စီကဖန်စီပြီးနောက်လက်လွဲပေးထားရတဲ့ပြည်တော်စုစံခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီအမတ်၄ဦးထက်မနည်းနဲ့စစ်တပ်လက်အောက်ကနေစားဆောင်တဲ့အရာရှိများရှိနေပါသည်စစ်ကောင်စီပြည်ထောင်စုဝန်ကြီးကိုဖိတ်ကြားတဲ့တရုတ်အစိုးရပြည်သူ့လုံခြုံရေးဝန်ကြီးဟာမြန်မာနိုင်ငံထဲမှာစစ်ကောင်စီက
ဒီကြောင်ကိုရှောက်လာပြီးစစ်ဘိုလ်ချုပ်အမြအပြားနှင့်တွဲဆုံခဲ့တဲ့ကြောင်လည်းသိရပါရယ်။ 2023ခုနှစ်နှစ်လယ်မှာစ၍တရုတ်နယ်စပ်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းရှိတရုတ်ရာဇဝတ်ဂိုင်းတို့ရဲ့ငွေလိန်ဂိုင်းများကိုတရုတ်အစိုးရကအစိမ်းအဟုန်ဖြင့်နှိမ်နှင်းခဲ့ပြီးငွေလိန်ဂိုင်းကောင်းဆောင်တချို့အပါအဝင်အများအပြားကိုတရုတ်ထံသို့လွှဲပြောင်းပေးခဲ့ရပါသည်။ နောက်ကင်ဒေတာကငွေလိန်ကမ်းများပြိုလဲသွားမှုနဲ့အတူငွေလုံငန်းများမှာလာအိုကမ်ဘောဒီးယားနိုင်ငံများသို့ပြောင်းရွှေ့သွားသလိုရှမ်းပြည်နယ်အရှေ့ပိုင်းတာချီလိတ်ဝါဒေတာနှင့်မိုင်းလာဒေတာတို့မှာလည်းဆက်လက်လုတ်ကိုင်းနေကြပါသည်။သို့သောတရုတ်ရာဇဝတ်ဂိုင်းအများအပြားဟာငွေလိန်လုပ်ငန်းများဆက်လက်လုတ်ကိုင်းရန်စစ်ကောင်စီတပ်သစ္စာခံထားသောဗဟုမှုကြီးစောချစ်သူဦးဆောင်သည့်ကရင်နယ်ခြားဆောင်တဲ့ အလုံးအင်းဖြင့်ပြောင်းရွှေ့လုတ်ကိုင်းနေကြတယ်လို့အမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျူ USIB အဖွဲ့ရဲ့ဆောင်းပါးတစ်ပုဒ်မှာဖော်ပြထားကြောင်းလည်းတွေ့ရပါတယ်။ထို့ရေးသားချက်နှင့်ပတ်သက်ပြီးဗဟုမှုကြီးစောချစ်သူရဲ့တုံ့ပြန်ချက်ကိုရယူနိုင်ခြင်းမရှိသေးပါဘူး။ထို့လုပ်ငန်းများလည်ပတ်ရေးအတွက်လျှက်စစ်မင်းနှင့်အင်တာနက်ရရှိရေးဘီဂျီအက်ကဆောင်ရွက်ပေးကအကျိုးမြတ်များစ
Nissan, Pizika Yashire, American Dollar. Tayago said Nathanema, Sekansi Takale, Gazayaga Nongo, Yashinirelo, Tosamba Majita Tajang, Dishiavare.